မင်္ဂလာပါရှင်။မင်းစီတို့အတွက် second chapter ဆီကြိုကြိုလေးနဲ့အင်္ဂလိပ်စာအသီးတစ်ခုပန်ပန်နိုင်နိုင်ရသွားစီမဲ့10မိနစ်သင်ခန်းစာလေးတွေမျှဝေနေတာပါ။အခုကတော့ EDM လေးအကြောင်း Give yourself a pat on the back. ဒီပေလေးက praise somebody yourself for something they you have done well. တွေ့အတိတ်ပဲလေးကိုရှင်းပြရမယ်ဆိုရင် praise ဆိုတာချီးမွမ်းနေဆိုတဲ့အတိတ်ပဲပါ။တစုံတယောက်ဒါမှမဟုတ် yourself ဆိုသင်ကိုယ်သင်ချီးမွမ်းနေပါအတွက်လေဆို for something တစုံတစ်ခုအတွက် for something they have done well to လုပ်ခဲ့တဲ့အရာကောင်းကောင်းမွန်မွန်လုပ်နိုင်ခဲ့တဲ့အရာအတွက်ဒါမှမဟုတ် yourself ဆိုရင်လည်းကိုယ်လုပ်ခဲ့တဲ့အရာအတွက်ချီးမွမ်းနေဆိုတဲ့အတိတ်ပဲပါ။ဟုတ်ပြီဥပမာ I think we should give James a pat on the back for working so hard. ဒီပဲလေးကတော့ကျွန်တော်ထင်တယ်ကျွန်တော်တို့ James ကိုချင်းမြောက်တဲ့ချင်းမွန်းတဲ့ဘာအတွက်လဲဆိုရင်သူကအရန်ကိုအလုပ်ကြိုးစားတဲ့အတွက်သူကိုချင်းမြောက်တဲ့လို့ကျွန်တော်ထင်တယ်။နောက်ထပ်ဥပမာက I feel I can give myself a pat on the back for finishing everything on time. ညမှာ PAT pat ဆိုတဲ့စာလုံးလေးကပုတ်တာပေါ့နော်။ခေါင်းလေးကိုပုတ်တာကိုလည်း pat လို့ခေါ်တယ်။ I feel ကျွန်တော်ခံစားရတယ်ကျွန်တော်ကိုကျွန်တော်ချီးမွမ်းတဲ့လို့ကျွန်တော်ခံစားရတယ်ချီးမွမ်းနိုင်တယ်လို့ခံစားရတယ်ဘာအတွက်လဲဆိုရင်အရာရာကို on time အချိန်မီပြီးမြောက်အောင်လုပ်နိုင်ခဲ့တဲ့အတွက်ကျွန်တော်ကိုကျွန်တော်ချီးမြောက်တဲ့လို့ခံစားရတယ်ဆိုတဲ့အဓိပ္ပာယ်လေးပါအဲ့တော့ PAT pat ဆိုတာဘယ်လိုလဲဆိုတာမြင်တာအောင် gift လေးထည့်ထားပေးပါတယ်ဒီပုံလေးပါကြောင်လေးရကျစ်တူလေးလေးကိုလက်လေးနဲ့ပုတ်တာဒီမျိုးမှန်တဲ့အပြုမျိုးကို pat လုပ်တယ်လို့ခေါ်ပါတယ်ပုတ်တာပေါ့နော်โอเคပါရှင်အဲ့တော့ message ကြည့်နေမယ်လို့ယုံကြည်ပါတယ်အောက်က comment လေးမှာ idiom လေးရေးမယ် give yourself a pat on the back တော့ pat ကို in နဲ့ပေါင်းပါတယ် in နဲ့ပေါင်းရင် emoji တိရစ္ဆာန်လေးဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်ဒီဟာပုတ်တာဖြစ်တဲ့အတွက် PAT ပါအားလုံးပဲလေ့လာပြီးခဲ့တဲ့အတွက်ကျေးဇူးများတင်ပါတယ်ရှင်